Hey everyone, hello Minglawa. Tinny your speaking partnerကနေကြိုဆိုပါရစေ။ဒီနေ့ဗီဒီယိုထဲမှာတော့ IELTS ဖြေမယ်ဆိုလို့ရှိရင်ဘယ်လိုပြင်ဆင်ရမလဲဆိုတာကိုတစ်ဆင့်ချင်းရှင်းပြပေးသွားမှာဖြစ်ပါတယ်။ဆိုတော့ဒီဗီဒီယိုထဲမှာ IELTS မေးခွန်းပုံစံရဲ့လေ့လာရမယ့်စာအုပ်တွေရဲ့နောက်ပြီးတော့ website နဲ့ application တချို့ကိုပါပြောပြပေးသွားမှာဖြစ်လို့ဒီဗီဒီယိုကိုအဆုံးထိကြည့်ဖို့ပြောချင်ပါတယ်။ကဲဒါဆိုရင်စလိုက်ကြရအောင်။ Number 1အနေနဲ့ကတော့ဒါကိုယ့်ရဲ့အင်္ဂလိပ်စာ level ကိုသိဖို့လိုတယ်ပေါ့နော်။ဆိုတော့ပထမဆုံး IELTS မဖြေခင်မှာကိုယ့်ရဲ့အင်္ဂလိပ်စာ level ကိုသိထားမယ်ဆိုလို့ရှိရင်ပြင်ဆင်ရတာပို့ပြီးတော့အဆင်ပြေပါတယ်။ level သိပြီဆိုလို့ရှိရင်ကိုယ့်ရဲ့ IELTS ကဘယ်လောက်ထွက်နိုင်မလဲဆိုတာကိုကြိုပြီးတော့ခံမှန်းလို့ရတယ်ပေါ့နော်။ဆိုတော့ဒီ chart ကိုကြည့်မယ်ဆိုလို့ရှိရင် CEFR level B2 ရှိရဆိုရင် IELTS မှာ 6.5 အကယ်၍ CEFR level က C1 ဆိုလို့ရှိရင် 7.5 8လို့အကြမ်းဖြင့်သတ်မှတ်လို့ရပါတယ်။ဒါပေမဲ့တစ်ခုရှိတာကကိုက 6.5 လောက်လိုချင်တယ်ဆိုလို့ရှိရင်7လောက်ကြိုပြီးတော့တတ်မှတ်ထားမှတော့ကကြတယ်ပေါ့နော်ဆိုတော့ number 2အချက်အနေနဲ့ကကျွန်တော်တို့ exam format ကိုသိဖို့လိုပါတယ်ဆိုတော့ exam format အနေနဲ့က IELTS ဖြေတဲ့အခါကျလို့ရှိရင်တို့ listening reading writing speaking ဆိုပြီးတော့ skill လေးခုကိုစစ်တာဖြစ်ပါတယ် listening မှာကမိနစ်30ဖြည့်ရပြီးတော့ section 1 2 3 4ဆိုပြီးတော့အပိုင်းလေးခုပါပါတယ်စုစုပေါင်းအမှတ်ကအမှတ်40ဖြစ်ပါတယ် reading ကတော့ညီမတို့မိနစ်60ဖြည့်ရမှာဖြစ်ပြီးတော့ passage 3ခုဖြည့်ရပါတယ်ဆိုတော့ passage 1 2 3ဆိုပြီးတော့3ခုဖြည့်ရတာဖြစ်ပါတယ်စုစုပေါင်းအမှတ်က40ဖြစ်ပါတယ် writing ကြတော့ညီမတို့ writingမှာ task 1 task 2ဆိုပြီးတော့နှစ်ခုရှိပါတယ်အချိန်ကတစ်နာရီပေးပါတယ်ဆိုတော့ task 1မှာဘာလုပ်ရလဲဆိုလို့ရှိရင် chart တွေကို describe လုပ်ရတာဖြစ်ပြီးတော့အမှဖြည့်မယ်ဆိုလို့ရှိရင်အနည်းဆုံးစလုံး150ရေးရတယ်ပေါ့နော် task 2ကတော့ essay ရေးရတာဖြစ်ပါတယ်ဒီ essay မှာဆိုလို့ရှိရင်အနည်းဆုံးစလုံး250ရေးရတာဖြစ်ပါတယ်ဆိုတော့နောက်ဆုံး speaking ကကြာတော့ညီမတို့7 minute ကနေပြီးတော့15 minute ထိကြာပါတယ် speaking မှာ part 1 2 3ဆိုပြီးတော့အပိုင်း3ခုရှိပါတယ်ကဲဒါဆိုလို့ရှိရင် level လည်းသိပြီ exam format လည်းသိပြီဆိုလို့ရှိရင်နောက်ဆုံးညီမတို့ preparation လုပ်ဖို့လိုပါတယ် IELTS အတွက် preparation လုပ်မယ်ဆိုလို့ရှိရင် Cambridge English IELTS Academic ဆိုတဲ့စာကိုသုံးလို့ရပါတယ်ဆိုတော့ဒီစာအုပ်ကတအုပ်ချင်းစီမှာ official test ၄ခုစီပါတယ်ပေါ့နော် listening အတွက် audio တွေပါမယ်နောက်ပြီးတော့ဒီစာအုပ်ရဲ့နောက်ဖုံးမှာ answer key တွေပါတယ်အဲ့တော့ကိုself study လုပ်မယ်ဆိုလို့ရှိရင်လည်းဒီစာအုပ်တွေကိုသုံးလို့ရပါတယ်ဆိုတော့လောစီထွက်ထားညီမတို့ IELTS book က1ကနေပြီးတော့17ထိ18အုပ်ရှိတယ်ပေါ့နော်ဆိုတော့အချိန်များရလို့ရှိရင်တော့ဒီ1ကနေပြီး18ထိအကုန်လုံးသွားတာကောင်းတယ်အကယ်၍အချိန်အများကြီးမရဘူးဆိုလို့ရှိရင်တော့အနည်းဆုံး9အုပ်ကနေ9အုပ်လောက်ထိလေ့ကျင့်သွားဖို့အကြံပေးပါတယ်ကဲဒီဗီဒီယိုကိုညီမတို့အဆုံးမသက်ခင်မှာအထောက်အကူဖြစ်မဲ့ website လေးတွေနဲ့မိတ်ဆက်ပေးချင်ပါတယ်ဆိုတော့ပထမဆုံးတစ်ခုကတော့ဒါwww.ieltsonlinetest.com ဖြစ်ပါတယ်ဆိုတော့ဒီ website မှာဘာလုပ်လို့ရမလဲဆိုလို့ရှိရင်တို့ mock test တွေကို free ဖြေလို့ရတယ်ပေါ့နော်နောက်တစ်ခုက IELTS score calculator ဖြစ်ပါတယ်ဆိုတော့ဒီ website မှာဆိုလို့ရှိရင်ညီမတို့ကကိုလိုချင်တဲ့ score ရဖို့အတွက်ဘလောက် IELTS ဘယ် scheme မှာဘလောက်ရရမလဲဆိုတာကိုထည့်ပြီးတော့ခံမှန်းတဲ့ဟာပေါ့နော် strategy ပြင်တဲ့အခါမှာသုံးလို့ရပါတယ်ဆိုတော့ဒီတော့ website ကိုညီမအောက်မှာ link လေးထည့်ပေးထားပါမယ်နောက်ဆုံး website ကတော့ကိုယ့်ရဲ့ writing ကို check လို့ရမယ့် website ဖြစ်ပါတယ်ဆိုတော့သူရဲ့ website နာမည်က www.ielts16.com ဖြစ်ပါတယ်ဆိုတော့ဒီ website မှာဆိုလို့ရှိရင်ဒါကိုရေးထားတဲ့ essay တွေကိုပေါ့နော်တကယ်ဆောင်ပွဲမှာဘယ်လောက်ရမလဲဆိုတာကိုစစ်လို့ရတယ်ဆိုတော့အဲ့ website မှာဆိုရင်ဒီ AI ကနေစစ်ပေးတယ်ပေါ့နော်ဆိုတော့သူထွက်လာတဲ့အမှတ်ကလည်းညီမတို့တကယ်အပြင်မှာဖြေတဲ့ခါကြလို့ရှိရင်ထွက်လာတဲ့ဟာနဲ့အနည်းဆက်ဆုံးမှန်ပါတယ်ကဲဒါဆိုလို့ရှိရင်နောက်ဆုံးအနေနဲ့ညီမ mobile application လေးတစ်ခုကိုမိတ်ဆက်ပေးချင်ပါတယ်ဆိုတော့သူ့ရဲ့နာမည်က IELTS Band 9လို့ခေါ်ပါတယ်ဆိုတော့ညီမတို့ဒီ app ကိုဘာအတွက်သုံးလဲဆိုရင် writing အတွက်သုံးတယ်ပေါ့နော်ဘာလို့ဆိုတော့သူရဲ့ဒီ application ထဲမှာ writing ကို type မျိုးစုံပါတယ်ပေါ့နော် question type မျိုးစုံပါတယ်ပြီးတော့သုံးရတာတော်တော်အဆင်ပြေတယ်အဲ့ဟာတွေမကသေးပဲဘာတွေပါမလဲဆိုလို့ရှိရင်ညီမတို့ vocabulary တွေနဲ့နောက်ပြီးတော့တဲ့အခါကျလို့ရှိရင် speaking ခေါင်းစဉ်တွေအများကြီးပါတယ်ပေါ့နော်အဲ့တော့ဆိုတော့ speaking တော့လေ့ကျင့်နေတယ်ဆိုလို့ရှိရင်လည်းဒီ application လေးကိုသုံးလို့ရပါတယ်။ကဲဒီလောက်ဆိုလို့ရှိရင် IELTS ဖြေဖို့အတွက်ဘာတွေပြင်ဆင်ရမလဲဆိုတာကိုအကြမ်းဖျင်းသိပြီလို့မျှော်လင့်ပါတယ်။ဆိုနောက်တစ်ဆင့်ရတော့ဒါကို practice လုပ်ရမယ့်အဆင့်ပါနော်။ So everyone ဒီဗီဒီယိုကတင်တဲ့အကျိုးရှိရဆိုလို့ရှိရင် like and share လို့ဟိုမမေ့ပါနဲ့ So everyone thanks for learning see you next time bye bye